မှာပဲပြင်းပန်းနှွမ်းနေနေပြီဒါဆိုကျန်းမာရေးကိုပိုကယူဆိုင်ဖို့လိုပြီပေါ့အနာမစီကိုပုံမှန်တောက်ပါဗီတာမင်စီကဆဲရီကိုကျန်းမာစေပြီးဗီတာမင်ဘီအုပ်စုကအားပြည့်လန်းစားစေပါတယ်အချိန်ကမြေရှာနှုန်းဖြင့်ကျန်းမာပြီးခွန်အားပြည့်ဖို့အနာဖုန်စီတောက်ကြဆိုအဓိကတော့ဟိုကျွန်တော်ကိုယ်တိုင်က manufacturing line ကမဟုတ်တော့အများကြီးတော့မသိပါဘူးဒါပေမဲ့ကျွန်တော်ဒါတည်တာလေးတွေကျွန်တော်နည်းနည်းဝေမျှမယ်ဆိုရင်တော်တော်များများကအခု cost တွေဈေးကြီးလာတဲ့အခါမှာ cost ကို short ကြတယ်ဆိုရင်နောက်တစ်ခုကတော့စီးပွားရေးလုပ်တယ်ဆိုတာကဒါအမျက်ရအောင်လုပ်ကြတာပဲဆိုတော့အမျက်ရအောင်လုပ်ကြတဲ့အခါကျမှ cost ကို short မှာမြင့်နိုင်တယ်လို့ဒါမှမဟုတ်လို့ရှိရင်လည်းပိုရောင်းဖို့မှဈေးကွက်ပိုရမှလည်းဒါကျွန်တော်တို့ဈေးကွက်အနေထားပိုရရင်လည်းဒါမြင့်နိုင်တာပေါ့ဆိုရင်အဓိကတော့အဲ့ဒီဟာတွေကိုလုပ်တဲ့အခါမှာတော်တော်များများကquality ကိုကျွန်တော်တို့မေ့ကြတယ်ပေါ့ဆိုရင် quality ကအရေးမကြီးပါဘူးဆိုတော့ quality ဆိုရင်နောက်တစ်ချက်ကတော့ဘာလဲဆိုတော့သုံးတဲ့ raw material တွေsupplier တွေအပြောင်းအလဲဖြစ်တဲ့ဈေးနှုန်းဒီတွင်းတဲ့ကုန်ကြမ်းပစ္စည်းတွေဈေးနှုန်းအပြောင်းအလဲဖြစ်တဲ့အရာအဲ့ဒီမှာလဲကျွန်တော်တို့ဒီ quality တွေဒါယော့နိုင်တာပေါ့ဆိုရင်ကျွန်တော်အနေနဲ့အဓိကတော့ဒီ MSME ကနေပြီးတော့ဒီလုပ်ငန်းအကြီးကြီးဖြစ်လာမယ်ဆိုရင် cost ကိုမကြည့်သင့်ပါဘူးဆိုရင် quality ကိုကြည့်တဲ့နဲ့ quality အပြင် service ပါကျွန်တော်တို့ပိုကြည့်တဲ့နဲ့ခင်ဗျအခုအနည်းဆက်ဆုံးကျွန်တော်တို့ပြောမယ်ဆိုရင်အနည်းဆက်ဆုံးကျွန်တော်တို့အိန္ဒိယချင်းနိုင်ငံထိုင်းနိုင်ငံကပစ္စည်းတော်တော်များများ quality ကောင်းတယ်ဆိုတော့အဲ့ဒီ quality ကောင်းတယ် packaging ကောင်းတယ်သူရဲ့အထက်က consistent ပေါ့ဒီတစ်ခါထုတ်ရင် quality ကတမျိုးနောက်တစ်ခါထုတ်ရင် quality ကတမျိုးမဟုတ်ဘဲနဲ့အမြဲတမ်းတသမတ်တဲ့ quality ကောင်းတဲ့အတွက်ကြောင့်သူပြည်ပင်ဈေးကွက်တော်တော်များများရတယ်ပြည်ရင်းဈေးကွက်အပြင်နိုင်ငံတကာဈေးကွက်ကိုလည်းကျွန်တော်တို့ရတယ်ကျွန်တော်တို့ဗမာပြည်ကဒီ MSME ထုတ်လုပ်တဲ့လုပ်ငန်းရှင်တွေရဲ့အဓိကပြဿနာကကျွန်တော်တို့ supply chain ပေါ့ဒီ supply chain မမှန်တဲ့အတွက်ကြောင့်ပစ္စည်းတွေကကြိုပြီးမရဘူးအဲ့လိုမျိုးပဲဈေးတက်သွားတယ်တွင်းနေကြပစ္စည်းကမရတော့ဘူးနောက်တစ်နေရာနေမှားရတယ်အဲတကယ်လို့ဈေးကွက်ကရပြီး customer ကနေပြီးတော့တစ်နှစ်စာကို order ချုပ်လိုက်ပြီးဆိုရင်ကျွန်တော်တို့ကမပေးနိုင်တော့ဆိုတော့အဓိကပြဿနာအားဒါပဲဆိုတော့အဲ့ဒီအတွက်ကိုကျွန်တော်တို့ကတော့ဘာလို့ဆိုတော့ quality မှန်ဖို့အတွက်ကျွန်တော်တို့ဒီ ISO standard တွေကျွန်တော်တို့လုပ်ရမယ်ဆိုရင်နောက်တစ်ခုကတော့ကျွန်တော်တို့ဒီ supply chain management တွေကျွန်တော်တို့ဒါလုပ်ဖို့လိုပါတယ်အဲ့ဒီခါကျမှသာရေရှည်ဒီ MSME product သေးသေးလေးရနေပြီးတော့ကျွန်တော်တို့ဒါနိုင်ငံကျော် product တစ်ခုဖြစ်နိုင်နေတယ်နောက်တစ်ခုကတော့ကမ္ဘာကျော် product အထိကျွန်တော်တို့ဒါဖြစ်နိုင်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ cost ကိုအဓိကမထားပဲ quality ရဲ့ service gain ကိုအဓိကပို့ပြီးတော့ထားဖို့ဒါဒီ manufacturing လုပ်တဲ့လုပ်ငန်းရှင်တွေကိုအကြံပြုချင်ပါတယ်ခင်ဗျာမနက်ခင်းစမှာပဲပြင်းပန်းနှွမ်းနေနေပြီဒါဆိုကျန်းမာရေးကိုပိုကယူဆိုင်ဖို့လိုပြီပေါ့အနာမစီကိုပုံမှန်တောက်ပါဗီတာမင်စီကဆဲရီကိုကျန်းမာစေပြီးဗီတာမင်ဘီအုပ်စုကအားပြည့်လန်းစားစေပါတယ်အချိန်အခါမြေရှာနှုန်းဖြင့်ကျန်းမာပြီးခွန်အားပြည့်ဖို့အနာဖုန်စီတောက်ကြဆို